ာစီလိုနာနဲ့ဘရာဇီးကနေဝင်ကစားသမားဟောင်းရီဗက်တိုက PSG တိုက်စစ်မှုနေ့မှာအနေနဲ့ဘာစီလိုနာအသင်းကိုပြန်လည်ပြောင်းရွှေ့ချင်တယ်ဆိုရင်အသင်းပရိသတ်တွေကိုတောင်းပန်ရမှာဖြစ်ပြီးလာဆောင်ငွေလဲလျှော့ယူဖို့လိုအပ်တယ်လို့အကြံပေးခဲ့ပါတယ်။အသက်28နှစ်အရွယ်ဘရာဇီးတိုက်စစ်မှုဟာလက်ရှိအချိန်မှာ PSG အသင်းနဲ့လမ်းခွဲဖို့စီစဉ်နေပြီးအသင်းဟောင်းဘာစီလိုနာကိုပြန်လည်ရွှေ့ပြောင်းတော့မယ်ဆိုတဲ့သတင်းတွေကြေကြေပြန့်ပြန့်ထွက်ပေါ်နေတာဖြစ်ပါတယ်။နေမှာဟာ2019နေရာဒီမှာအောင်မြင်မှုများစွာရယူနိုင်ခဲ့တဲ့ဘာစီလိုနာအသင်းကနေ PSG အသင်းကိုပြောင်းရွှေ့ခဲ့တာကြောင့်ဘာစီလိုနာအသင်းပရိသတ်တွေရဲ့စိတ်ဆိုးဒေါသထွက်မှုနဲ့ကြုံတွေ့ခဲ့ရသူဖြစ်ပါတယ်။အဲဒီချက်ကြောင့်ကစားသမားအနေနဲ့လက်ရှိအချိန်မှာဘာစီလိုနာပရိသတ်တွေကိုပြန်လည်တောင်းပန်သင့်တယ်လို့ Rivaldo ကအကြံပေးခဲ့တာဖြစ်ပါတယ်။ Rivaldo ကနေမှာအနေနဲ့ဘာစီလိုနာပရိသတ်တွေကိုတောင်းပန်သင်ပါတယ်။ဘာစီလိုနာမှာကစားရတာကပဲသူ့အတွက်အကောင်းဆုံးဖြစ်တယ်ဆိုတာကိုသဘောပေါက်ပြီးဆိုတဲ့အကြောင်းပရိသတ်တွေကိုအသိပေးရမယ်။ပြီးတော့အပြောင်းရွှေ့ဖြစ်ဖို့ဆိုရင်သူ့ရဲ့လဆောင်ငွေကိုလည်းလျှော့ယူဖို့လိုအပ်ပါတယ်။အဲဒီလိုသာလုပ်ခဲ့မယ်ဆိုရင်ဘာစီလိုနာပရိသတ်တွေလည်းသူ့ပြန်လာတာကိုကြိုးဆိုကြမှာပါလို့ပြောကြားခဲ့ပါတယ်။စပိန်အကစားသတင်းစာမူဒိုဒီပေါ်တီဗိုကလည်းနေမှာအနေနဲ့ဘာစီလိုနာအသင်းကထွက်ခွာခဲ့ခြင်းဟာမှားယွင်းကြောင်းလူသိရှင်ကြားတောင်းပန်မှုစီစဉ်နေရလို့ပြီးခဲ့တဲ့ရက်ပိုင်းတွင်ကဖော်ပြခဲ့ပူပါတယ်။ဘရာဇီးတိုက်စစ်မှုနေမှာဟာဘာစီလိုနာအသင်းမှာ2013ခုနှစ်ကနေ2019ခုနှစ်အထိ၄နှစ်ကြာကစားခဲ့ပြီးချန်ပီယံလိနဲ့လာလီဂါချန်ပီယံစုတွေပါဝင်စူပလာ၈လုံးအထိရယူနိုင်ခဲ့ပါတယ်။